Okay, ကျွန်တော်က set မယ်ဆိုတော့ အခု ကျွန်တော်ရဲ့ပြဿနာ ပါလဲ ဒီကောင် မမဲဘူးဟော ကျွန်တော်အာရုံနောက်အောင်တာ ဘာလို့မမဲရလဲ ကျွန်တော်မှာချက်တော့ကြည့်ကြည့်အောင် ကျွန်တော်အရင်ကြီးတဲ့ဟာမှာ ဘာလို့မဲနေလဲ ဒီတက်ပုံမှာကျွန်တော်ဘာပြီးထားလဲဆိုတော့ ဒီမှာလာပြီးတော့တက်ပုံက cut image img flow or cut image ဆိုတဲ့ class ပြီးထားတာ နော် img flow ပြီးတော့ဒီမှာ bg dark တဲ့ နော် bg dark ကရရတယ် ကျွန်တော်ဒီမှာ တုံးကြည့်အောင် bg dark ပြန်ပြီးတော့ နာ bg dark ဆီရတဲ့ကမှာ PG inverse လည်းမရဘူး PG မှာ DRK dot ရှိရှိမရှိရှိ သုံးကြည့်လား refresh လုံးအလုံးပြု PG dot ကနော် why ဒီမှာတော့ PG dot ရပြီကျွန်တော်ဒီမှာ PG dot မရအောင်ထားလိုက်ပါနော် ပြီးတော့ကျွန်တော်က normal class တက်တက် ပြီးထားရတယ် တော့ cut image လို့တစ်ချက်ပြောကြည့်မယ် to card cut img image cut img အဲ့တော့အလုံးမပြုတယ်နော် justify content center justify content center ကဟာဒါကျွန်တော်ကွန်တက်စင်တာကဟာဒါဟာဒါအပေါ်ကျွန်တော်ဒီပြတဲ့ထင်တယ်ကျွန်တော်အထင်ပြောရင်ပုံကဲဒီမှာကျွန်တော့ p2 ပတ်တင် 2 နဲ့ကံပြီးတီးလိုက်တယ်โอเคအဲ့တီးကြအောင်ကျွန်တော်p2 ဆိုပြီနော်အင်းလာကြည့်ကြည့်မယ်ဒီကောအနောက်ကိုမနှက်ဝါဘူးဒီအကြောင်းစီရတိကအရှိတီရဟာဒါကဟာဒါရဲ့ ကပ်ဘလော့ရဲ့ကျွန်တော်အလုပ်လုပ်တာအဲ့ဒါမှန်တယ်ဟိုဖီဇာတော့ပြန်ကြည့်လဲโอเคတယ်ဝိုင်းအော်ဝီဂူဒ်ဂိုင်းဂျက်စတီဖိုင်ကွန်တက်စင်တာကတ်ကတ်ဒေါ့အာပတ်တင်ဘလော့အကီချန်ကတ်ဂျက်စတီဖိုင်ကွန်တက်စင်တာအိုကေဒီကမဖြူလာဘူးဖြစ်နေတာပြန်နိုင်နေရှိရယ်ထရန်စပရန့်မဟုတ်လားမသိဘူးကျွန်တော်ဒီကောင် transparent အစားကြီးပုံဝအောင်ထရန်စပရန့်မဟုတ်ဖြစ်တာဖြစ်နိုင်တယ်နော်အဲ့တော့နည်းနည်းထပ်ပြီးတော့အတူဖွင့်ကြည့်အောင်ကျွန်တော်ကျွန်တော်ထရန်စပရန့်မှာပဲအဟွန်းဒီမှာကျွန်တော်ကဘီဂျီကိုကတ်ဟာတာမှာဘီဂျီကိုစီဘီဂျီအင်ဗက်စ်အထားကြည့်အောင်ဟုတ်ကဲ့ရပါရဲ့နော် That's a lot of thing I have done to repair this situation. Okay, yeah, we should watch another Bowman style and watch the artist style. Get her up here, no? This style and watch the mess away. This style and nearly mean it. This style and nearly poop your watch. Jeep poop in the day, so what out Jeep poop here? Let you lie. I want to go up at him, yare. The go on your arm up at him, and I go up at him in nearly yare, maybe my less or watch another way. ကပ်ဘလော့မှာနော်ကပ်ဘလော့မှာ p1 pb5 ထားလိုက်နော်ဘလူးမန်နဲ့ဘလူးမားတွေလည်းမဟုတ်ပါဘူးကိုစစ်ချက်လာပြီးတော့ deploy လုပ်ဖို့မိတ်ဆွေနော်အဲ့တော့ကျွန်တော်တစ်ခုရသွားပြီဆိုတော့အားလုံးရတဲ့ဘောပါပဲအားလုံး copy ကူချလိုက်ပြီနော်အဲ့တော့ဒီ row ထဲမှာကျွန်တော်တို့က color md4 လေးခုစာကို copy ကူချလိုက်မယ်သုံးခုစာကို1 2 copy တော့မြန်လာတော့မရှိပါဘူးဟုတ်ကဲ့ပါ အဲ့တော့ကျွန်တော်တို့မှာဒီဇိုင်းဒီစတိုင်းဒီစတိုင်းရလာပြီအဲ့တော့နောက်ထပ်ကျွန်တော်တို့ဘာဆက်လုပ်ရမလဲဟွန်းဟွန်းဒီမှာကျွန်တော်ဖူတာတီဆောက်ရမယ်အဲ့တော့ဖူတာတော့တီဆောက်အောင်ပါကျွန်တော်ဖူတာမတီဆောက်ခင်ကျွန်တော်တို့ဘာလုပ်ဆရာရှိလဲဘာမှမရှိဘူးအော်အော်ဒက်ရှစ်လော့ဗယ်ရီစတူပစ်ဒီတစ်ခုနဲ့တစ်ခုခြားရတဲ့ဒီလိုင်းတွေကဒီမှာကျွန်တော်လှတယ်ဒီမှာကျွန်တော်လည်းမစိုးပါဘ
များွားရင်တနည်းရမှာဟုတ်အော်မဟုတ်ဒါမဟုတ်ချုံလုံးလုံးတာဒီဘက်မှာအေးစတပစ်စတပစ်အာမာကျွန်တော်ပါရနော်အော်ဘက်စားပြန်တော့ဒီဇိုင်းမိပါတယ်အဲဒီတော့ကဘာဆက်လုပ်ရမလဲဆိုတော့ကျွန်တော်နောက်ထပ် session တစ်ခုဖန်တီးရမှာ footer ဆို session အဲ footer ကိုမိတ်ဆွေတို့မှာတစ်ချက်ကြည့်လိုက်ကျွန်တော်လေ့လာရတယ်ဟာတစ်ပိုင်းနှစ်ပိုင်းပါတယ်ဒါတော့ရှင်းလို့ထားတာပေါ့ဗျာနော်အဲ့တော့ဒီမှာလာပြီးတော့ကျွန်တော် copyright ပါတယ်အဲ့ footer ကိုဖန်တီးမယ် footer တိုင်းရှုပ်နေတယ်မလို့ပြောတချို့ကြတော့လည်း footer ကိုရှုပ်ရှက်ခက်နေအောင်လုပ်တော့ website ကြီးတစ်ခုကြာနော် mega footer ပေါ့ဗျာနော် mega navigation နဲ့ mega footer တုံးတော့ပေါ့ကျွန်တော်ကတော့မတုံးတော့ဘူးမတုံးတော့မှလည်းကျွန်တော်ဒီလိုရိုးရိုးရှင်းလေးပဲ footer လုပ်မယ်နော်နောက်တစ်ခုကျွန်တော်မှတစ်ချက်နှိပ်ချနိုင်အောင်အပေါ်မှာတက်တယ်နောက်နောက်မှာမတက်မှာဆိုလို့ position ကြောင့် okay အဲ့တော့ number 1ကကျွန်တော်က footer ဖန်တီးမယ်အဲ့တော့နောက်တစ်ငန်းမှာကျွန်တော်စပါဒီငန်းမှာမစပါ